မိုးချုပ်စပြုပြီးဒီတောနက်ထဲမှာလမ်းပြောင်းနေတဲ့ရှိုင်းအတွက်အချိန်ကအသက်ပဲရုတ်တရက်တစ်ပင်ရိပ်ထဲကနေကြောက်စရာကောင်းတဲ့ရွှေရောင်မျက်လုံးတစ်စုံပေါ်လာတယ်မဲလိုက်ခံရတော့မဲ့သားကောင်လိုပဲရှိုင်းရဲ့နှလုံးပုံစံတွေကမြန်ဆန်နေခဲ့တယ်မပြစ်နဲ့ရဲရင်ရဲ့အတန်ကဟိန်းကနေထွက်လာတယ်ဒါပေမဲ့သူကကြားတစ်ကိုပြစ်ဖို့မဟုတ်ဘူးတရိတ်ဆန်ဆိုတာကျေးဇူးတည်တတ်တယ်ဆိုတာလူတွေမေ့နေကြတယ်တကယ်အန်ရီကကြားတစ်မဟုတ်ဘူးဗိုက်စာနေတဲ့ဝန်ပွလွေအုပ်ကြီးပဲတောဘရင်ရဲ့ဟိန်းတန်ကတောတစ်ခုလုံးကိုတုံခါသွားစေတယ်စကားမပြောတတ်ပေမဲ့သူတို့ရဲ့ချစ်ချင်းကလူတွေထက်ပိုနှက်ဆိုင်တယ်ကြားတစ်နဲ့ကြီးကသူတို့ကိုတောပြင်ဘက်ထိလုံလုံခြုံခြုံလမ်းပြပေးခဲ့တယ်တဘာဝတရားကိုကျွန်တော်တို့ကမေတ္တာပေးရင်သူတို့ကကျွန်တော်တို့ကိုအသက်နဲ့လဲပြီးကာကွယ်လိမ့်မယ်